ทีนี้มาတော့ကျွန်တော်ไอริชควีนကိုပေါ့เนาะဒီတိုင်းလောင်းမထည့်ဘူးပုံလေးကြီးလှအောင်ကျွန်တော်စိတ်ထိုးရနေထည့်မယ်ပေါ့เนาะကျွန်တော်ဒီနေ့မြောက်အောင်နောက်ကော့တီဖြောတော့မယ် Let's go ကျွန်တော်ဒီနေ့ဖြောမယ်ကော့တီရဲ့နာမည်က Monkey Brain cocktail ပေါ့เนาะမြန်မာလိုဆိုရင်တော့ကျွန်တော်ဗီဒီယိုဆက်မှာပြောခဲ့တဲ့အတိုင်းပဲမြောက်အောင်တော့ကော့တီပေါ့ဗျာသူကကြတော့ရှော့တော့ရတဲ့ရှော့ပေါ့เนาะတရှော့သေးတော့ရတဲ့ကော့တီအဲ့တော့ဖြောမယ်ဆိုလို့ရှိရင်တော့ရှော့ခွက်လို့မယ်ပြီးရင်ကျွန်တော်တို့ဗော့ကာဂရနိတ်ဆရပ်ပြီးရင်အိုင်ရစ်ခရီးမ်ပြီးတော့တာမယာလေးလေးလို့ရပါเนาะဆိုတော့ဒီလေးမျိုးရှိရင်ဖြောလို့ရတယ်ဆိုတော့စဖြောမယ်ဟောပထမဦ
Irish cream will Irish cream will not die long tail. Bonnie law on your situated table. Okay. Who's a Russian or General Ono Pelidi Yawaibono? So Ono Pama General, two ebons and Li Piao and Yawn Li Teme, and our General Grenadine Ceremne, Lopame. So Chao Piorale. Mangi brain or yabi, no? Ona bong, palma power or leave. I mean, general chia the lava or powder, no? No, no, leave my loan, yeah. Ah, nature. So, Taudi me. Blue yada, she gets rally. Let's go. No, oh no, by magic. Then I know what, loan around him. Loan. I'll go mechanic, yeah. I don't. Dolly mighty. So ဒီနေရာမှာခုနကကျွန်တော်စိတ်ထိုးရတဲ့ထည့်လိုက်တဲ့ဒီ So, mangy brain, mono. So, yeah, the mangy brain, pure game, mono. The alien brain, you like, go deal, general pure without the idea. So, alien brain, yeah, that's what. Peach liqueur, eh, the Grenadine, yeah, Curacao, yeah. And our Irish train, eh, Tora, mono. So, do it, is hada, or two tolin and mumuli Tora. So, the ego, one jarro, alumho. Yada, tamia, the evoca, as well. Chain, eh, someone, eh, same. เช่นมิ้วโหบ่รู้ပြောอ่ะมั้ยจ๊ะတို့ဒီไอริชครีมဝင်ွားတဲ့အခါမှာဗျာအဖက်ဖက်ကြီးကိုလုံးဝပေါ်တယ်ဗျာဒီလားဘရင်းတစ်ခုကိုအုံနောက်တစ်လုံးကိုစားနေရတဲ့အရာသာကအေလီယန်ဘရင်းထက်ကိုဒီကောက်မှာပိုပေါ်တယ်သူကထေ့စ်ကလည်းပူပြီးတော့ဆင်းွားတယ်ဗျာဒီလားဘောကပါတဲ့အခါကျတော့ဗျာဒီရင်ထဲကိုပူပြီးဆင်းွားရယ်အရာသာလည်းအရင်မချိုးဘူးဆိုတော့ကိုယ်ကရှော့တစ်ခုတ်ကိုကြိုက်တယ်ဒီไอริช
asin bi de bo no chuno ga lo acho chai de lu so ro di monkey brain ho alien brain law do taip bi do ma chai da do aman me bo no okay a lo ni no de law ba be so bo da ro ni ne yo di monkey brain kaok de ko belo myin le phyo taok chin la bo no so ro twain ji bu la twain ji bu de so lo shin le chuno ri ye comment အောင်မှာပြောပြလို့ရတယ်ပေါ့နော်တကယ်လို့ဒါဒီဟာလဲဘာတွေမှာရှိတယ်ဆိုရင်လည်းဘယ်ဘာတွေမှာရတယ်ဆိုတော့လဲကျွန်တော်လည်း comment အောင်မှာတောက်ချင်တဲ့လူတွေဖြောမတောက်ဖဲနဲ့ဘာမှာတောက်လို့ရအောင်လို့ comment မှာဝင်ပြီးတော့မှတ်မိပါလို့ရပါတယ်အဲ့တော့ okay ကျွန်တော်တို့ဒီအရက်တွေအကိုဟောတွေဒီကော့တေးတွေဆိုတာပေါ့နော်မတောက်တတ်တာကတော့အကောင်းဆုံးပဲတကယ်လို့ကိုကတောက်တတ်တဲ့ဘော်ဒါဆိုလို့ရှိရင်လည်းကိုယ့်ရဲ့ limit နဲ့ကိုချင့်ချင်တောက်ပြီးတော့ပျော်ရှင်တဲ့ဘဝလေးတွေကိုပိုင်ဆိုင်ရပါစေလို့ပြောရင်းနဲ့ပဲအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုပြန်ကြရအောင်။ Bye bye.